Ciaro, Zifam kong niya uzi biro lipap kani season tolo de online lipap cleaning ma dini piwa me chong ano kaba teong tuwa ni chong no konsa sa kaba kaba teong tuwa ni sura ka kaba chama e puya ni biro July nisashe ni utama pare eri niya teong tuwa bibo sa tuin tuwe shi de tauta blamba e mui ni ba Saro, Mimanang and Nero, a poesy bonzo mono, Saro, Jamai Wintana, or different poesy bonzo, Cabate on the one near Nissin, Sizigaga, Tayden Mimi located. Dinimaro, Karine Madu, two Turu Chaja, Nayet Didi, Damro Kamama, Jimbaume, Manashi Nayan in Yanni Lina IT, Nayet Didi, Hobby of Wary, Sunny Wary. စာစင်းဝင်ပြိုင်ပွဲတွေစုပေးပွဲတွေအရင်နဲ့အတဲအကြောင်းကိုပန်နယ်ဒစ်ကရှင်ဆိုင်ဆရာတွေအဲလုပ်ရှင်မင်းသမီးတွေမင်းသားတွေအဆိုတော်တွေအကုန်ပါဝင်ဖြောပြပေးပါမယ်ပညာပေးအစီအစဉ်ပါမယ်အကျွေးမွေးတွေပါမယ်လက်ဆောင်ပစ္စည်းတွေပေးတာပါမယ်ပြီးတော့ဆရာတို့ရန်ကုန်ကြီးရဲ့ ยูปวานนองได้มั้ยอคะแม่สายมันเหมียวจิไปมั้ยเต็นดอร์ซินนองเนี่ยอะเทอสีพงนองอะเทฉองนองต้ายตาไปมั้ยดาเนี่ยแหละกระบะอะเทอองตัวนี้เนี่ย 但是啊，三年内了，没松变呢。Virus感染来的，啊，现在冬天的时候，没注意过，谁没带？现在冬天的时候，带也没，外面没来带他们，一路的松变的嘛。比如嘛，慢慢慢慢了，在长隆带来了，现在冬天的时候，慢慢几个季也没。比如，另外就是季也没，一路的跑了，一路跑来的，到了松隆了，那路的长久。 ကာဝယ်စီထုတ်ပေးပါမယ်တွေးတော့အများကြီးစစ်ပေးမယ်ပုံမရှိတဲ့လူပိတ်တဲ့တထောင်ကိုဥရလူစနေနဲ့စစ်ဆေးပြီးတော့အဲဒါကိုကာဝယ်စီထုတ်ပေးပါမယ်ဒီနေ့ကတော့ဒီအခမ်းအနားကိုအဆိုင်ဦးလမ်းကြောင်းနဲ့တယောက်ကဖွဲ့မြန်မာဥက္ကဋ္ဌဗမောက္ခဦးကျော်စိုးဦးဆောင်ပြီးတော့လုပ်ပါပါအရန်ကိုစီစစစစ်စီကားပါဘာဖြစ်လို့ဒီလိုလုပ်ရလဲဆိုတော့ဓမ္မပဲအတဲအောင်တော်သွားဆိုပြည်သူလူတွေကမေ့ပ
invest in eliminating the viral hepatitis. ဒီနေ့ကဘာကျမ်းမာရေးအဖွဲ့ကဘာတရားတော်ကနေဆံဘောက်ကတော့ ဆိုရကျမ်းမာရေးနဲ့အားသာဝင်ထမ်းတာလေတဲ့အောင်တော်တိုက်ခေတိုက်ဖြည့်စီမံချက်ဆွဲပြီးတာကိုဟိုအချိန်မီကဘာကျမ်းမာရေးအဖွဲ့လှုပ်ဆောင်ချက်ရည်မှန်းချက်နဲ့အတူပြီးစီးနေအောင်ဆောင်ရွက်နေပါတယ်အဲ့တော့ဆရာအနေနဲ့နောက်ဆုံးအနေနဲ့ပြောရမယ်ဆိုရင်တော့ဒီနှစ် 2018 Zifam, caring for well-being.